မြန်မာထိုင်းနယ်စပ်စင်းခွန်အထူးယာယီနယ်စပ်ခေတ်ကကုန်းသွယ်မှုကိုထိုင်းနိုင်ငံဘက်ကပြန်လည်ဖွင့်လှစ်ပေးနောက်ဖေဖော်ဝါရီ၂၃ရက်နေ့မှာနှစ်နိုင်ငံကုန်းသွယ်မှုစတင်ဆောင်ရွက်ခဲ့တယ်လို့သိရပါတယ်။တနင်္လာနေ့တိုင်းဒေသကြီးတနင်္လာမြို့နယ်အတွင်းမှာရှိတဲ့မော်တော်နယ်စပ်ကိန်းနဲ့ထိုင်းနိုင်ငံပရာဂျော့ခီရီခန်ခရိုင်အတွင်းမှာရှိတဲ့စင်းခွန်အထူးယာယီနယ်စပ်ခေတ်မှ
ကျွန်တော်မလို့ရဘူးဆိုတော့မနေ့ကပြောတော့အဆင်ကြောင်းတော့ခါတိုင်းနဲ့ဆိုင်တော့လည်းနေ့တိုင်းဆိုတဲ့တည့်ရက်ကိုပုံကကအရင်တုန်းကလူတွေကတော့ဘာလဲဒီကဆက်ပြီးတော့ရှိနေတယ်ကောင်းတယ်မို့ကောထိုင်းဘက်ကနေပြန်လဲဖွင့်လှစ်ခဲ့ပေမဲ့ယောဂအခြေအနေတွေကြောင့်စိတ်ကမ်းတတ်မှတ်မှုတွေတင်းကျပ်ထားတာကြောင့်မြန်မာနိုင်ငံဘက်ကအလို့သမားတွေအလို့အကန့်ခွင့်အလန်းဆုံးရှုံးမှုတွေဖြစ်ပေါ်န
ဒီနေ့ကတော့ဒီကနေ့ပဲဖြစ်ပါတယ်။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 ဒီနေ့ကတော့ဒီက